အခန်းကြီး19အငယ်1မှ9တဖန်မောရှေအားထာဝရဘုရားကသင်သည်အာယုန်နှင့်သူ၏သားဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာဣသရေလအမျိုးသားတစ်စုံတစ်ယောက်သည်သိုးဆိတ်နွားကိုတပ်ထဲမှတတ်သည်ဖြစ်စေတပ်ပြင်မှတတ်သည်ဖြစ်စေထာဝရဘုရား၏တဲတော်ရှိတွင်ထာဝရဘုရားအားပူဇော်တကာပြုခြင်းငှာပရိသတ်စည်းဝေးရာတဲတော်တကားသို့မဆောင်ခဲ့လျှင်ထိုသူသည်အသက်တတ်သောအပြစ်ရှိသည်ဟုမှတ်ရမည်အသက်တတ်သောထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်ဣသရေလအမျိုးသားတို့သည်တော၌ပူဇော်သောယဇ်တို့ကိုပရိသတ်စည်းဝေးရာတဲတော်တကားရှိတွင်ထာဝရဘုရားထံတော်မှယဇ်ပုရောဟိတ်ရှေ့သို့ဆောင်ခဲ့၍ထာဝရဘုရားအားမိဿဟာယယဇ်ပူဇော်စေခြင်းငှာထိုသို့စီရင်ရသတည်းယဇ်ပုရောဟိတ်သည်ထိုယဇ်ကောင်အသွေးကိုပရိသတ်စည်းဝေးရာတဲတော်တကားနား၌ရှိသောထာဝရဘုရား၏ယဇ်ပလ္လင်ပေါ်မှဖြန်း၍ဆီဥကိုလည်းထာဝရဘုရားအားမွှေးကြိုင်ရာဘို့မီးရှို့ရမည်သူတို့သည်အထက်ကမှားယွင်းသကဲ့သို့နောက်တဖန်နတ်ဆိုးတို့အားယဇ်မပူဇော်ရဤပညတ်သည်သူတို့အမျိုးအစဉ်အဆက်စောင့်ရသောပညတ်တော်ဖြစ်သည်ဣသရေလအမျိုးသားချင်းဖြစ်စေတင်တို့တွင်တဲနေသောတပါးမျိုးသားဖြစ်စေမိရှုရာယဇ်အစရှိသောအခြားသောယဇ်တစုံတစ်ခုကိုပူဇော်သောအခါထာဝရဘုရားအားပူဇော်တကာပြုခြင်းငှာပရိသတ်စည်းဝေးရာတကားသို့မဆောင်ခဲ့လျှင်ထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်ဟုသူတို့အားဆင့်ဆိုရမည်အငယ်10မှ16ဣသရေလအမျိုးသားမှစ၍တင်တို့တွင်တဲနေသောတပါးမျိုးသားဇုံတယောက်သည်အသွေးတစ်မျိုးမျိုးကိုစားလျင်ထိုသူကိုငါသည်မျက်နှာထား၍သူ၏အမျိုးမှပယ်ရှင်းမည်အကြောင်းမူကားကိုယ်ခန္ဓာအသက်သည်အသွေး၌တည်၏တင်တို့ပြုသောအပြစ်ကိုဖြေစေခြင်းငှာထိုအသွေးကိုတင်တို့အားယဇ်ပလ္လင်ပေါ်မှငါပေးပြီလူအပြစ်ကိုဖြေသောအရာကအသွေးဖြစ်သည်ထိုကြောင့်တင်တို့၌အဘယ်သူမျှအသွေးကိုမစားရတင်တို့တွင်တဲနေသောတပါးမျိုးသားလည်းအသွေးကိုမစားရဟုဣသရေလအမျိုးသားတို့အားငါအမိန့်တော်ရှိ၏ဣသရေလအမျိုးသားမှစ၍တင်တို့တွင်တဲနေသောတပါးမျိုးသားဇုံတယောက်သည်မုတ်ဆိုးလွတ်၍စားစရာဘို့သားငှက်ကိုဖမ်းမိလျင်သွေးကိုတွန်း၍မြေနှင့်ဖုံးအုပ်ရမည်အသွေးသည်ခတ်သိမ်းသောကိုယ်ခန္ဓာအသက်ရှင်အကြောင်းဖြစ်၏ထိုကြောင့်တင်တို့သည်တစုံတစ်ခုသောကိုယ်ခန္ဓာ၏အသွေးကိုမစားရဟုဣသရေလအမျိုးသားတို့အားငါအမိန့်တော်ရှိ၏ခတ်သိမ်းသောကိုယ်ခန္ဓာအသက်သည်အသွေး၌တည်သောကြောင့်အသွေးကိုစားသောသူမည်သည်ကားပယ်ရှင်းခြင်းကိုခံရမည်အလိုလိုတည်သောအကောင်သားရဲကိုက်၍တည်သောအကောင်၏အသားကိုစားသောကိုယ်အမျိုးသားတပါးမျိုးသားမည်သည်ကားစားလျင်မိမိအဝတ်ကိုလျှော်၍ကိုယ်ကိုရေချိုးရမည်ညဦးတိုင်အောင်မစင်ကြွယ်ဖြစ်၏ထိုနောက်စင်ကြယ်ခြင်းရှိ၏အဝတ်ကိုမလျှော်ရေမချိုးလျင်ကိုယ်အပြစ်ကိုကိုယ်ခံရမည်ဟုထာဝရဘုရားသည်ပြညတ်တော်မူ၏ခန်းကြီး18အငယ်1မှ9တဖန်မောရှေအားထာဝရဘုရားကသင်သည်ဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏သင်တို့နေဘူးသောအေဂုတုပြည်၏အကျင့်ကို၎င်းသင်တို့ကိုငါပို့ဆောင်လက်တန်သောခါနာန်ပြည်အကျင့်ကို၎င်းသင်တို့သည်မကျင့်သူတို့တရားလမ်းသို့မလိုက်ရကြငါစီရင်ချက်ရှိသည့်အတိုင်းကျင့်၍ငါပညာတရားလမ်းသို့လိုက်ခြင်းကစောင့်ရှောက်ရကြမည်ငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏ထိုကြောင့်ငါစီရင်ထုံးဖွဲ့ချက်တို့ကိုစောင့်ရှောက်ရကြမည်ထိုအကျင့်ကိုကျင့်သောသူသည်ထိုအကျင့်အားဖြင့်အသက်ရှင်လိမ့်မည်ငါသည်ထာဝရဘုရားဖြစ်၏အငယ်6မှ23သင်တို့တွင်အဘယ်သူမျှကိုပေါက်ဖော်တော်သောသူကိုချင်း၍တန်ဝါတမပြုရငါသည်ထာဝရဘုရားဖြစ်၏သင်၏အဘနှင့်သာဆိုင်သောသင်၏အမိကိုမချင်းရကိုအမိဖြစ်သောကြောင့်တန်ဝါတမပြုရကိုအဘ၏မယားမည်သည်ကိုမချင်းရအဘနှင့်သာဆိုင်၏တအိမ်ဒီ၌မွေးဖွားသည်ဖြစ်စေအခြားသောအရပ်၌မွေးဖွားသည်ဖြစ်စေသင်၏နှမကိုမချင်းရကိုရင်သွေးဖြစ်သောသင်၏မြေးကိုမချင်းရအမိချားတော်လဲ
တပန်းကြီးဖြစ်သောနှမကိုမချင်းရသင်အဖ၏ပေါက်ဖော်ရင်းဖြစ်သောအဖ၏နှမကို၎င်းသင်အမိ၏ပေါက်ဖော်ရင်းဖြစ်သောအမိ၏ညီအမကို၎င်းအဖ၏ညီကိုနှင့်သာဆိုင်သောမိကြီးမိတွေးဖြစ်သောအဖ၏ညီကိုမယားကို၎င်းသား၏မယားဒီဟုသောချွေးမကို၎င်းညီကိုနှင့်သာဆိုင်သောညီကို၏မယားကို၎င်းမချင်းရကိုမယား၏ပေါက်ဖော်ရင်းဖြစ်သောမယား၏သမီးမယား၏မြေးကိုမချင်းရမတရားသောအမှုဖြစ်၏ကိုမယားကိုနှောက်ယှက်ခြင်းကသူအသက်ရှင်စဉ်တွင်သူ၏ညီမကိုမသိမ်းရဥဒုရောက်၍မစင်ကြယ်သောမိန်းမကိုလည်းမချင်းရကိုညှဉ်းညူးစေလက်သူ့မယားကိုမပြစ်မှားရသင်၏သားသမီးတို့ကိုမောလုဘုရားအားမီးဖြင့်မပူဇော်ရသင်၏ဘုရားသခင်နာမတော်ကိုမရှုတ်မချရငါသည်ထာဝရဘုရားဖြစ်၏မိန်းမနှင့်ပေါင်းဖော်တကဲ့သို့ယောက်ျားချင်းမပေါင်းဖော်ရယွန်ရှာဘွယ်အမှုဖြစ်၏ကိုညှဉ်းညူးစေ၍တိရစ္ဆာန်နှင့်မပေါင်းဖော်ရမိန်းမသည်လည်းမိမိနှင့်တိရစ္ဆာန်၏ပေါင်းဖော်ခြင်းကိုမခံရယွန်ရှာဘွယ်သောယောနောခြင်းဖြစ်၏အငယ်24မှ30ထိုသို့သောအမှုအားဖြင့်ကိုမညှဉ်းညူးစေရသင်တို့ရှိမှငါနှင်ထုတ်သောလူအမျိုးမျိုးတို့သည်ထိုသို့သောအမှုကိုပြု၍ညှဉ်းညူးကြ၏သူတို့ပြည်သည်လည်းညှဉ်းညူး၏ညှဉ်းညူးသောအပြစ်ကြောင့်ငါဆုံးမ၍ထိုပြည်သည်မိမိသားတို့ကိုအော့အန်လိမ့်မည်သင်တို့မူကားငါစီရင်ထုံးဖွဲ့ချက်တို့ကိုစောင့်ရှောက်ရကြမည်ထိုပြည်သည်သင်တို့ရှေ့၌ရှိသောလူအမျိုးမျိုးတို့ကိုအော့အန်တကဲ့သို့တဖန်ညှဉ်းညူးခြင်းကိုခံ၍သင်တို့ကိုမအော့အန်စေခြင်းငှါကိုအမျိုးသားဖြစ်စေသင်တို့တွင်တဲနေသောတပါးအမျိုးသားဖြစ်စေထိုသို့ယွန်ရှာဘွယ်အမှုတို့ကိုမပြုရသင်တို့ရှေ့၌ရှိသောပြည်သားတို့သည်ထိုသို့သောယွန်ရှာဘွယ်အမှုတို့ကိုပြုသောအားဖြင့်သူတို့ပြည်သည်ညှဉ်းညူးခြင်းရှိ၏ထိုသို့သောယွန်ရှာဘွယ်အမှုတို့ကိုပြုသောသူမည်သည်ကားသူ၏အမျိုးမှပယ်ရှင်းခြင်းကိုခံရမည်တို့ဖြစ်၍သင်တို့ရှေ့၌ပြုဘူးသောထိုယွန်ရှာဘွယ်ထုံးစံဓလေ့သို့သင်တို့သည်လိုက်၍ကိုမညှဉ်းညူးစေခြင်းငှါငါပညတ်တရားကိုစောင့်ရှောက်ရကြမည်ငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏ဟုမိန့်တော်မူ၏ခန်းကြီး19အငယ်1မှ30တဖန်မောရှေအားထာဝရဘုရားကတင်သည်ဣသရေလအမျိုးသားပရိသတ်အပေါင်းတို့အားဆင့်ဆိုရမည်မှာသင်တို့၏ဘုရားသခင်ငါထာဝရဘုရားသည်တန်ရှင်းသောကြောင့်သင်တို့လည်းတန်ရှင်းခြင်းရှိကြလော့လူတိုင်းကိုမိဘကိုယူသေးရမည်ငါဥပုပ်နေ့တို့ကိုလည်းစောင့်ရမည်ငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏ရုပ်တုဆင်းတုကိုလည်းမချင်းမကပ်ရကိုအဖို့သွန်းသောဘုရားတို့ကိုမလုပ်ရငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏မိဿဟာယယဇ်ကိုထာဝရဘုရားအားပူဇော်လျှင်စိတ်တော်နှင့်တွေ့အောင်ပူဇော်ရမည်ပူဇော်သောနေ့နှင့်နက်ဖြန်နေ့၌စားရမည်တပည့်နေ့တိုင်အောင်ကြံကျွေးလျှင်မီးရှို့ရမည်တပည့်နေ့၌အနည်းငယ်ကိုမျှစားလျှင်ယွန်ရှာဘွယ်ဖြစ်၏စိတ်တော်နှင့်မတွေ့စားသောသူသည်ထာဝရဘုရား၏တန်ရှင်းသောအရာကိုရှုံချသောကြောင့်မိမိအပြစ်ကိုခံရမည်ထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်ကိုယ်မြေ၌ဖြစ်သောစပါးကိုရိတ်သောအခါလယ်ထောင့်တို့ကိုအကုန်အစင်မရိတ်ရသိမ်းရာတွင်ကြံကျွင်းသောအရာကိုပြန်၍မကောက်မသိမ်းရကိုယ်စပြစ်သီးကိုလည်းအကုန်အစင်မသိမ်းရကြံကျွင်းသောအသီးကိုပြန်၍မဆွတ်ရထိုအသီးကိုဆင်းရဲသောသူဧည့်သည်အာဂန္တုအဖို့ချန်ခြွင်းရမည်ငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏အငယ်7မှ18သူဥစ္စာကိုမခိုးရသူတစ်ပါးကိုမလှည့်စားရတယောက်ကိုတယောက်မှုသာစကားမပြောရငါနာမကိုတိုင်တည်၍မဟုတ်မမှန်ဘဲကျိန်ဆိုခြင်းကိုမပြုရသင်ဘုရားသခင်နာမကိုမရှုတ်မချရငါသည်ထာဝရဘုရားဖြစ်၏ကိုနှင့်ဆက်ဆိုင်သောသူ၏ဥစ္စာကိုမတရားသဖြင့်မသိမ်းရအနိုင်အထက်ပြု၍မယူရသူငှားခံထိုက်သောအခကို
တညလုံးနံနက်တိုင်အောင်မထားရနားပင်သောသူကိုမချိန်ဆရမျက်စိမမြင်သောသူရှေ့မှထိမိ၍လဲเสียကိုမထားရတင်းဖျားသခင်ကိုကြောက်ရွံ့ရမည်ငါသည်ထာဝရဘုရားဖြစ်၏တရားတွေ့သည့်အမှုမှာမတရားသဖြင့်မစီရင်ရဆင်းရဲသောသူဘက်၌မငဲ့ကွက်ကြီးသောသူ၏မျက်နာကိုမထောက်ဘဲကိုယ်မျိုးသားချင်းကိုတရားသဖြင့်စီရင်ရမည်သူအတရေပြတ်သောတရင်ကိုကြားပြောခြင်းဟာကိုယ်မျိုးသားချင်းတို့တွင်မလှဲ့လေရကိုနှင့်ဆက်ဆိုင်သောသူကိုတေစေခြင်းဟာမကြံစီရငါသည်ထာဝရဘုရားဖြစ်၏တင်းညီအကိုစိတ်အခုခံမရှိရကိုနှင့်ဆက်ဆိုင်သောသူ၌ရှိသောအပြစ်ကိုတတ်တိုင်းမရှိစေဘဲသူကိုအမှန်ဆုံးမရမည်တင့်အမျိုးသားချင်းသည်တင့်ကိုပြစ်မှားလျင်ကိုယ်တိုင်အပြစ်ပြန်၍မတုံ့ရအညှိုးမထားရကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်ရမည်ငါသည်ထာဝရဘုရားဖြစ်၏19မှ25ငါ၏ပညတ်တရားကိုသင်တို့သည်စောင့်ရကြမည်အမျိုးခြားသောတိရစ္ဆာန်အထီးမတို့ကိုမရှက်မတင်စေရခြားနာသောမျိုးစေ့ကိုရောနှော၍လယ်၌မကျဲရဝါနှင့်သိုးမွေးရော၍ရက်သောအဝတ်ကိုမဝတ်ရထိမ်းမြန်းဆောင်နှင်းလျက်မရွေးမလွတ်သေးသောကျွန်မိန်းမနှင့်တင့်နေသောသူသည်ရိုက်နှက်ခြင်းကိုခံရမည်ထိုမိန်းမသည်သူ့ကျွန်ဖြစ်သောကြောင့်တေပြစ်နှင့်လွတ်ရမည်ယောက်ျားသည်လည်းဒုစရိုက်ဖြေရာရစ်ဖို့တိုးထီးတကောင်ကိုပရိသတ်စည်းဝေးရာတဲတော်တကားနာထာဝရဘုရားထံတော်သို့ဆောင်ခဲ့ရမည်ထိုယောက်ျားပြုမိသောအပြစ်ကိုဖြေခြင်းဟံဒုစရိုက်ဖြေရာရစ်တိုးကိုယဇ်ပုရောဟိတ်သည်ထာဝရဘုရားရှေ့မှပူဇော်ရမည်ထိုယောက်ျားသည်အပြစ်လွတ်ခြင်းသို့ရောက်လိမ့်မည်သင်တို့သည်ငါပေးသောပြည်သို့ရောက်၍စားအပ်သောအပင်အမျိုးမျိုးကိုစိုက်ပြီးမှသုံးနှစ်ပတ်လုံးတီးသောအသီးကိုအရေပြားလှီးခြင်းကိုမခံသောအသီးဟု၍မှတ်ရမည်ထိုအသီးကိုမစားရစတုတ္ထနှစ်တွင်တီးသောအသီးရှိသမျှသည်တန့်ရှင်း၍ထာဝရဘုရား၏ကျေးဇူးတော်ကိုချီးမွမ်းဖို့ရာဖြစ်ရမည်ပစ္စမနှစ်တွင်တီးသောအသီးကိုစားရမည်ထိုသို့ပြုလျှင်အပင်တို့သည်သာ၍တီးကြလိမ့်မည်ငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏26မှ39အသွေးပါသောအသေးကောင်ကိုမစားရမကောင်းသောအတက်ကိုမပြုစုရကာလဗေဒင်ကိုမကြည့်ရဥကုံအနာပတ်လည်၌သပင်ကိုဝန်း၍မရိပ်ရပမုံကိုလည်းမရိပ်ရသေသောသူအတွက်ကိုအသားကိုမခုတ်မရှရတံဘူးမထိုးရငါသည်ထာဝရဘုရားဖြစ်၏ကိုသမီးကိုပြစ်ဒဏ်ဖြစ်စေခြင်းငှာမရှုတ်မချရတို့ပြုလျင်တပြည်လုံးသည်မတရားသောမေထုံတို့လိုက်၍အာရမအမှုနှင့်ပြည့်လိမ့်မည်ငါဥပုံနေ့တို့ကိုစောင့်၍ငါတန်ရှင်းရာဌာနတော်ကိုယူသေးရမည်ငါသည်ထာဝရဘုရားဖြစ်၏ကိုညစ်ညူးစေခြင်းငှာနတ်ဝင်သူကိုမမှီဝဲရဆုံးလုပ်သူကိုလည်းမရှာဖွေရငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏ဆံပင်ဖြူသောသူရှေ့မှထရမည်အသက်ကြီးသောသူ၏မျက်နှာကိုယူသေးရမည်သင်၏ဘုရားသခင်ကိုကြောက်ရွံ့ရမည်ငါသည်ထာဝရဘုရားဖြစ်၏သင်၏ပြည်၌တည်းနေသောဧည့်သည်ကိုမညှဉ်းဆဲရသင်နှင့်အတူနေသောဧည့်သည်ကိုကိုယ်အမျိုးသားချင်းကဲ့သို့မှတ်ရမည်ကိုနှင့်အမျှချစ်ရမည်သင်တို့သည်အဲဂုတ္တုပြည်၌ဧည့်သည်ဖြစ်ကြဘူးပြီငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏တိုင်းထွာသောအမှုချိန်တွယ်သောအမှုချင်းတွယ်သောအမှု၌မတရားစွာမပြုရမှန်သောချိန်ခွင်မှန်သောအလေးမှန်သောဧဖာမှန်သောဟိန်တို့ကိုသုံးရမည်ငါသည်သင်တို့ကိုအဲဂုတ္တုပြည်မှနှုတ်ဆောင်သောသင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်၏သင်တို့သည်ငါစီရင်ထုံးဖွဲ့ချက်အလုံးစုံတို့ကိုစောင့်ရှောက်ရကြမည်ငါသည်ထာဝရဘုရားဖြစ်သည်ဟုမိန့်တော်မူ၏ခန်းကြီး20အငယ်1မှ8တဖန်မောရှေအားထာဝရဘုရားကသင်သည်ဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာဣသရေလအမျိုးသားဖြစ်စေဣသရေလအမျိုး၌တည်းနေသောတပါးအမျိုးသားဖြစ်စေမိမိသားကိုမောလုတ်ဘုရားအားဆက်ကပ်သောသူသည်အသေးသက်ခြင်းကိုအမှန်ခံရမည်ပြည်သားတို့လည်းခဲနှင့်ပြည့်ရကြမည်
ငါတန်ရှင်းရာဌာနတော်ကိုညစ်ညူးစေလျက်ငါတန်ရှင်းသောနာမတော်ကိုရှုံချလျက်မိမိသားကိုမောလုတ်ဖျားအားဆက်ကပ်သောသူကိုငါသည်မျက်နှာထား၍သူ၏အမျိုးမှပယ်ရှင်းမည်မိမိသားကိုမောလုတ်ဖျားအားဆက်ကပ်သောသူကိုပြည်သားတို့သည်အမှုမထားမတတ်ဖဲနေလျင်ထိုတို့နေသောသူနှင့်သူ၏အိမ်သူအိမ်သားတို့ကိုငါသည်မျက်နှာထား၍ထိုသူကို၎င်းသူနှင့်အတူမောလုတ်ဖျားထံ၌မှားယွင်းသောသူကို၎င်းသူတို့အမျိုးမှပယ်ရှင်းမည်လမ်းလွဲ၍နတ်ဝင်သူဆုံးလုသူနောက်သို့လိုက်လျက်မှားယွင်းသောသူကိုငါသည်မျက်နှာထား၍သူ၏အမျိုးမှပယ်ရှင်းမည်သင်တို့၏ဘုရားသခင်ငါထာဝရဘုရားသည်တန်ရှင်းသောကြောင့်သင်တို့သည်ကိုတန်ရှင်းစေ၍တန်ရှင်းခြင်းရှိကြလော့ငါနီးနိတယတို့ကိုကျင့်ဆောင်ရကြမည်ငါသည်သင်တို့ကိုတန်ရှင်းစေသောထာဝရဘုရားဖြစ်၏9မိဘကိုကျိန်ဆဲသောသူတိုင်းအသေသတ်ခြင်းကိုအမှန်ခံရမည်မိဘကိုကျိန်ဆဲသောကြောင့်သေထိုက်သောအပြစ်ရှိ၏သူမယားကိုပြစ်မှားသောသူသည်မှားယွင်းသောမိန်းမနှင့်တကွအသေသတ်ခြင်းကိုအမှန်ခံရမည်ကိုအဖ၏မယားနှင့်တင့်နေသောသူသည်အဖနှင့်သာဆိုင်သောအရာကိုပြစ်မှားသောကြောင့်ထိုမိန်းမနှင့်တကွအသေသတ်ခြင်းကိုအမှန်ခံရမည်သေထိုက်သောအပြစ်ရှိ၏ယောက်ျားသည်ကိုချွေးမနှင့်တင့်နေလျှင်ထိုသူနှစ်ယောက်တို့သည်ယွန်ရှာပွေသောရောနှောခြင်းကိုပြုသောကြောင့်အသေသတ်ခြင်းကိုအမှန်ခံရမည်သေထိုက်သောအပြစ်ရှိ၏မိန်းမနှင့်ပေါင်းဘော်တကဲ့သို့ယောက်ျားချင်းပေါင်းဘော်လျှင်ထိုသူနှစ်ယောက်တို့သည်ယွန်ရှာပွေသောအမှုကိုပြုသောကြောင့်အသေသတ်ခြင်းကိုအမှန်ခံရမည်သေထိုက်သောအပြစ်ရှိ၏ယောက်ျားသည်သမီးနှင့်အမိကိုမယားပြုလျှင်မတရားသောအမှုဖြစ်၏သင်တို့တွင်မတရားသောအမှုမရှိစေခြင်းငှါထိုသူသုံးယောက်တို့ကိုမီးရှို့ရမည်ယောက်ျားသည်တိရစ္ဆာန်နှင့်ပေါင်းဘော်လျှင်အသေသတ်ခြင်းကိုအမှန်ခံရမည်ထိုတိရစ္ဆာန်ကိုလည်းသတ်ရမည်မိန်းမသည်လည်းမိမိနှင့်တိရစ္ဆာန်၏ပေါင်းဘော်ခြင်းကိုခံလျှင်ထိုမိန်းမနှင့်တိရစ္ဆာန်သည်အသေသတ်ခြင်းကိုအမှန်ခံရမည်သေထိုက်သောအပြစ်ရှိ၏ယောက်ျားသည်အဘ၏သမီးအမိ၏သမီးဖြစ်သောမိမိနှမနှင့်တင့်နေလျှင်မတရားသောအမှုဖြစ်၏ထိုသူတို့သည်အမျိုးသားချင်းတို့ရှေ့မှောက်၌ပယ်ရှင်းခြင်းကိုခံရကြမည်ထိုယောက်ျားသည်နှမနှင့်တင့်နေသောကြောင့်မိမိအပြစ်ကိုခံရမည်ယောက်ျားသည်ဥဒုရောက်လျက်ရှိသောမိန်းမနှင့်တင့်နေလျှင်ထိုသူတို့သည်သဘောတူ၍သွေးသွန်အနာကိုထင်ရှားစေသောကြောင့်သူတို့အမျိုးမှပယ်ရှင်းခြင်းကိုခံရကြမည်အဘ၏နှမအမိ၏ညီမနှင့်မသင့်မနေရထိုသို့သောပေါက်ဘော်ရင်းနှင့်တင့်နေသောသူတို့သည်မိမိအပြစ်ကိုခံရကြမည်အဘ၏ညီကိုမယားနှင့်တင့်နေလျှင်အဘ၏ညီကိုနှင့်သာဆိုင်သောအရာကိုပြစ်မှားသောကြောင့်ထိုသူတို့သည်မိမိအပြစ်ကိုခံရသဖြင့်တသက်လုံးသားမရဘဲနေရလိမ့်မည်ညီကို၏မယားနှင့်တင့်နေလျှင်ညစ်ညူးသောအမှုဖြစ်၏ညီကိုနှင့်သာဆိုင်သောအရာကိုပြစ်မှားသောကြောင့်ထိုသူတို့သည်သားမရဘဲနေရလိမ့်မည်22သင်တို့ကိုငါပို့ဆောင်၍နေရာချသောပြည်သည်မအော့အန်စေခြင်းငှါသင်တို့သည်ငါစီရင်ထုံးဖွဲ့သမျှတို့ကိုကျင့်ဆောင်ရမည်သင်တို့ရှေ့မှငါနှင်ထုတ်သောလူအမျိုးမျိုးတို့၏ဘာသာဓလေ့သို့မလိုက်ရသူတို့သည်ထိုသို့သောအမှုခပ်သိမ်းတို့ကိုပြုသောကြောင့်ငါရွံရှာ၏သူတို့ပြည်တည်းဟူသောနို့နှင့်ပျားရည်စီးသောပြည်ကိုသင်တို့သည်အမွေခံစေခြင်းငှါငါအပိုင်ပေးမည်ဟုငါအမိန့်တော်ရှိပြီငါသည်သင်တို့ကိုအခြားသောအမျိုးနှင့်ခွဲထားသောသင်တို့ဘုရားသခင်ထာဝရဘုရားဖြစ်၏ထိုအကြောင်းကြောင့်စင်ကြယ်သောသားမစင်ကြယ်သောသားစင်ကြယ်သောငှက်မစင်ကြယ်သောငှက်တို့ကိုပိုင်းခြားရမည်ငါခွဲထားသည့်အတိုင်းမစင်ကြယ်သောသားငှက်မြေပေါ်မှတွားတတ်သောတိရစ္ဆာန်တစ်စုံတစ်ခုအားဖြင့်ကိုရွံရှာပွဲမဖြစ်စေရငါထာဝရဘုရားတန်ရှင်းသည်ဖြစ်၍သင်တို့ကိုငါအလိုရှိသဖြင့်အခြားသောအမျိုးနှင့်ခွဲထားသောကြောင့်ငါအဖို့တန်ရှင်းခြင်းရှိရကြမည်ယောက်ျားဖြစ်စေမိန်းမဖြစ်စေ
နတ်ဝင်သောသူဆုံးလုပ်သောသူသည်အသေးသက်ခြင်းကိုအမှန်ခံရမည်ထိုသို့သောသူကိုခဲနှင့်ပြည့်ရကြမည်သူ၌တေတိုက်သောအပြစ်ရှိသည်ဟုမိန့်တော်မူ၏ခန်းကြီး27အငယ်1မှ9တပံမောရှေအားထာဝရဘုရားကတင်းသည်အာယုန်ဤသားယေဘရဟိတ်တို့အားဆင့်ဆိုရမည်မှာအမျိုးသားချင်းတေသောအတွက်တင်တို့တွင်အဘယ်သူမျှညီညူးခြင်းမရှိရတို့ရတွင်ပေါက်ဖော်ရင်ဒီဟုသောမိဘသားသမီးညီကိုလင်မနေသောကညာနှမရင်အတွက်ညီညူးခြင်းကိုခံရသောအခွင့်ရှိ၏အမျိုးသားချင်းသူကြီးအတွက်ကိုရှုတ်ချ၍ညီညူးခြင်းမရှိရယေဘရဟိတ်သည်စပင်ကိုမရိပ်ရပမုံကိုမရိပ်ရအသား၌ခုတ်ရှခြင်းကိုမပြုရသူသည်မိမိဖျားသခင်ဖို့တန့်ရှင်းရမည်မိမိဖျားသခင်၏နာမတော်ကိုမရှုတ်မချရထာဝရဘုရားအားမီးဖြင့်ပြုသောပူဇော်တကားမိမိဖျားသခင်၏အစာအာဟာရကိုပူဇော်သောကြောင့်တန့်ရှင်းခြင်းရှိရမည်သူသည်ပြစ်ဒရာမိန်းမတီလပြတ်သောမိန်းမလင်နှင့်ကွာသောမိန်းမနှင့်မဆုံဖက်ရမိမိဖျားသခင်အဖို့တန့်ရှင်းရ၏သင်၏ဘုရားသခင်ပွဲတော်ကိုဆက်သောကြောင့်သူကိုတန့်ရှင်းစေ၍သူသည်တင့်အဖို့တန့်ရှင်းရမည်တင်တို့ကိုတန့်ရှင်းစေသောငါထာဝရဘုရားတန့်ရှင်း၏ယေဘရဟိတ်သမီးသည်ပြစ်ဒစာလုပ်၍ကိုရှုံချလျင်မိမိအဖကိုရှုံချရာရောက်၏ထိုသူကိုမီးရှို့ရမည်အငယ်30မှ15မိမိအမျိုးသားချင်းတို့တွင်အဝတ်တစားဆင်လျက်အရာ၌ခန့်ထား၍မိမိခေါင်းပေါ်မှစီလောင်းခြင်းဘိသိက်ကိုခံသောယေဘရဟိတ်မင်းသည်မိမိခေါင်း၌တစားကိုမချွတ်ရမိမိအဝတ်ကိုမဆုပ်ရအသေးကောင်ကိုမချင်းရမိဘအတွက်ညှဉ်းညူးခြင်းကိုမခံရတန်ရှင်းရာဌာနတော်ထဲကမထွက်ရမိမိဖျားသခင်ဤတန်ရှင်းရာဌာနတော်ကိုမရှုတ်မချရအကြောင်းမူကားမိမိဖျားသခင်ဤဘိသိက်စီနှင့်ဆိုင်သောတင်းချစ်ကိုဆောင်ရသောသူဖြစ်၏ငါသည်ထာဝရဘုရားဖြစ်၏ယေဘရဟိတ်မင်းသည်အပြိုကညာနှင့်သာစုံဖက်ရမည်မုတ်ဆိုးမှလင်နှင့်ကွာသောမိန်းမတီလပြတ်သောမိန်းမပြစ်ဒစာမိန်းမနှင့်မစုံဖက်ရမိမိအမျိုးသားချင်းအပြိုကညာနှင့်သာစုံဖက်ရမည်မိမိသားကိုအမျိုးသားချင်းတို့တွင်မရှုတ်မချရငါထာဝရဘုရားသည်ယေဘရဟိတ်မင်းကိုတန်ရှင်းစေသည်ဟုမိန့်တော်မူ၏အငယ်16မှ24တဖန်မောရှေအားထာဝရဘုရားကတင်သည်အာယုန်အားဆင့်ဆိုရမည်မှာတင်၏အမျိုးအစဉ်ဆက်တွင်ကိုယ်၌အပြစ်ရှိသောသူသည်မိမိဘုရားသခင်ပွဲတော်ကိုဆက်ကပ်အံ့သောငှါမချင်းမကပ်ရမျက်စိကန်းသောသူခြေစွန့်သောသူနှာခေါင်းပိသောသူအင်္ဂါပိုလွန်သောသူလက်ကျိုးသောသူခြေကျိုးသောသူကြောကုန်းသောသူပုသောသူမျက်စိနာသောသူဝဲဆွဲသောသူယားနာဆွဲသောသူဝေးစိပြက်သောသူသည်မချင်းမကပ်ရယေဘရဟိတ်အာယုန်အမျိုးတွင်ကိုယ်၌အပြစ်ပါသောသူတစ်စုံတစ်ယောက်မျှထာဝရဘုရားအားမီးဖြင့်ပြုသောပူဇော်တကာကိုဆက်ကပ်အံ့သောငှါမချင်းမကပ်ရကိုယ်၌အပြစ်ပါသောကြောင့်မိမိဘုရားသခင်၏မုန့်တော်ကိုဆက်ကပ်အံ့သောငှါမချင်းမကပ်ရတန်ရှင်းသောမုန့်ဖြစ်စေအလွန်တန်ရှင်းသောမုန့်ဖြစ်စေမိမိဘုရားသခင်၏မုန့်တော်ကိုစားရမည်ကိုယ်၌အပြစ်ပါသောကြောင့်ငါတန်ရှင်းရာဌာနအရပ်တို့ကိုရှုံချမည်ကိုစိုးရိမ်၍ကလကာအတွင်းသို့မဝင်ရရစ်ပလင်သို့မချင်းမကပ်ရငါထာဝရဘုရားသည်ထိုအရပ်တို့ကိုတန်ရှင်းစေသည်ဟုမိန့်တော်မူ၏မောရှေသည်အာယုန်နှင့်သူ၏သားဣသရေလအမျိုးသားအပေါင်းတို့အားဆင့်ဆိုလေ၏ခန်းကြီး22အငယ်1မှ9တပန်ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားအာယုန်နှင့်သူ၏သားတို့သည်ငါအဖို့တန်ရှင်းစေသောအရာအဖျင်တန်ရှင်းသောငါ၏နာမတော်ကိုမရှုတ်မချဘဲဣသရေလအမျိုးသားတို့၏တန်ရှင်းသောအရာများနှင့်ကိုကွာစေရမည်အကြောင်းဆင့်ဆိုလော့ငါသည်ထာဝရဘုရားဖြစ်၏
ထာဝရဘုရားအဖို့ဣသရေလအမျိုးသားတန်ရှင်းစေသဖြင့်တန်ရှင်းခြင်းရှိသောအရာတို့ကိုကိုမစင်ကြယ်လျက်နှင့်ချင်းကပ်သောယေဘရဟိတ်အမျိုးသားမည်ဒီကားငါထံမှပယ်ရှင်းခြင်းကိုခံရမည်ငါသည်ထာဝရဘုရားဖြစ်၏နူနာရိနာဆွဲသောအာယုန်၏အမျိုးသားမည်ဒီကားမစင်ကြယ်မီတိုင်အောင်တန်ရှင်းသောအရာကိုမစားရအသေးကောင်နှင့်ဆိုင်၍မတန်ရှင်းသောအရာကိုထိသောသူတုတ်ရည်ထွက်သောသူညစ်ညူးစေ၍တောတတ်သောတိရစ္ဆာန်ကိုထိသောသူညစ်ညူးခြင်းစုံတစ်ခုဆွဲ၍ညစ်ညူးသောသူထိုသို့သောသူကိုထိသမျှသောသူတို့သည်ညဦးတိုင်အောင်မစင်ကြယ်ဖြစ်လိမ့်မည်ကိုရေမချိုးဘဲနေလျင်တန်ရှင်းသောအရာကိုမစားရနေဝင်သောနောက်မှတန်ရှင်းခြင်းသို့ရောက်သည်ဖြစ်၍တန်ရှင်းသောအရာသည်သူတို့စားเสียဖြစ်သောကြောင့်ထိုနောက်မှစားရကြမည်အလိုလိုတည်သောအကောင်သားရဲကိုက်၍တည်သောအကောင်အားဖြင့်ကိုညှဉ်းညူးစေ၍မစားရငါသည်ထာဝရဘုရားဖြစ်၏ယေဘရဟိတ်တို့သည်ငါပညတ်တော်ကိုဖျက်သဖြင့်ကိုအပြစ်ကိုခံလျက်မတေရမည်အကြောင်းငါပညတ်တရားကိုစောင့်ရှောက်ရကြမည်ငါထာဝရဘုရားသည်သူတို့ကိုတန့်ရှင်းစေ၏အငယ်30 တပါးမျိုးသားသည်တန်ရှင်းသောအရာကိုမစားရယေဘရဟိတ်၌တဲနေသောဧည့်သည်မစားရသူငှားလည်းမစားရယေဘရဟိတ်သည်ကိုငွေနှင့်ဝယ်သောသူသူ၏အိမ်၌မွေးသောသူသည်သူ၏အစာကိုစားရမည်ယေဘရဟိတ်သမီးသည်တပါးမျိုးသား၏မယားဖြစ်လျင်တန်ရှင်းသောပူဇော်တကာအရာကိုမစားရတို့ရတွင်လင်သေးတော်၎င်းလင်နှင့်ကွာတော်၎င်းသားမရှိဘဲမိမိအဖအိမ်သို့ပြန်၍ငယ်စဉ်အခါနေတကဲ့သို့နေပြန်လျင်အဖ၏အစာကိုစားရမည်တပန်းမျိုးသားမစားရလူသည်တန်ရှင်းသောအရာကိုမသိဘဲစားမိလျင်စားမိသောအရာ၏အဖိုးနှင့်တကွငါးစုတစုကိုထပ်၍ယေဘရဟိတ်အားပေးရမည်ဣသရေလအမျိုးသားတို့သည်ထာဝရဘုရားအားပူဇော်၍တန်ရှင်းသောအရာတို့ကိုမရှုတ်မချရထိုအရာတို့ကိုစားမိ၍ပြစ်မှားသောအပြစ်ကိုမခံစေရငါထာဝရဘုရားသည်သူတို့ကိုတန်ရှင်းစေသည်ဟုမိန့်တော်မူ၏အငယ်19 တဖန်မောရှေအားထာဝရဘုရားကသင်သည်အာရုန်နှင့်သူ၏သားဣသရေလအမျိုးသားအပေါင်းတို့အားဆင့်ဆိုရမည်မှာဣသရေလအမျိုးသားဖြစ်စေဣသရေလအမျိုး၌တဲနေသောတပါးမျိုးသားဖြစ်စေသစ္စာဂတိရှိ၍ပြုသောပူဇော်တကာအလိုလိုပြုသောပူဇော်တကာဒီဟုသောမိရှုရရစ်ကိုထာဝရဘုရားအားပူဇော်လိုလျင်စိတ်တော်နှင့်တွေ့ခြင်းငှာအပြစ်မပါသောသိုးဆိတ်နွားအထီးကိုပူဇော်ရမည်အပြစ်ပါသောအကောင်ကိုမပူဇော်ရပူဇော်လျင်စိတ်တော်နှင့်မတွေ့သစ္စာဂတိရှိ၍ပြုသောပူဇော်တကာအလိုလိုပြုသောပူဇော်တကာသိုးဆိတ်နွားကိုထာဝရဘုရားအားရစ်ပူဇော်လိုလျင်စိတ်တော်နှင့်တွေ့ခြင်းငှာစုံလင်ရမည်အငယ်22 အပြစ်တစ်စုံတစ်ခုမျှမရှိရမျက်စိကန်းသောအပြစ်အယိုးချိုးသောအပြစ်အင်္ဂါချွတ်တဲ့သောအပြစ်မြင်းဖုရှိသောအပြစ်ဝဲနာယာနာဆွဲသောအပြစ်တစ်စုံတစ်ခုရှိလျင်ထာဝရဘုရားအားမပူဇော်ရရစ်ပလင်ပေါ်မှာထာဝရဘုရားအားမီးဖြင့်ပူဇော်တကာမပြုရတို့ရတွင်အင်္ဂါပူခြင်းချို့တဲ့ခြင်းအပြစ်ရှိသောသိုးဆိတ်နွားကိုအလိုလိုပူဇော်တကာဖို့ပူဇော်ရမည်သစ္စာဂတိနှင့်ဆိုင်၍ပူဇော်လျင်စိတ်တော်နှင့်မတွေ့ကျိတ်နယ်ဆုတ်ပြရာအနာရှိသောအထီးကိုထာဝရဘုရားအားမပူဇော်ရသင်တို့ပြည်၌ထိုသို့သောအကောင်ကိုပူဇော်တက်ကမပြုရထိုသို့သောအကောင်ကိုတပါးအမျိုးသားဆက်တော်လဲပြက်သောအပြစ်ပါသောကြောင့်သင်တို့၏ဘုရားသခင့်ပွဲတော်ဘို့မပူဇော်ရပူဇော်လျင်စိတ်တော်နှင့်မတွေ့ဟုမိန့်တော်မူ၏အငယ်26 တပန်ထာဝရဘုရားသည်မောရှေအားမိန့်တော်မူသည်ကားသိုးဆိတ်နွားတို့သည်မွေးဖွားသောအခါ9 ရက်အတွင်းတွင်သားငယ်ကိုအမိနှင့်မကွာစေရအဋ္ဌမနေ့မှစ၍ထာဝရဘုရားအားမီးဖြင့်ပူဇော်တကာဘို့တော်သင့်၏နွားဖြစ်စေသိုးဆိတ်ဖြစ်စေသားမိနှံကောင်ကိုတနေ့ချင်းတွင်မတတ်ရကျေးဇူးတော်ဝန်ခံရာရစ်ကို
ထာဝရဘုရားအားပူဇော်လိုလျှင်စိတ်တော်နှင့်တွေ့ခြင်းငှါပူဇော်လော့တနေ့ချင်းတွင်စားရမည်နက်ဖြန်နေ့တိုင်အောင်မကြွင်းစေရငါသည်ထာဝရဘုရားဖြစ်၏သင်တို့သည်ငါပညတ်တို့ကိုကျင့်ဆောင်ရကြမည်ငါသည်ထာဝရဘုရားဖြစ်၏တန်ရှင်းသောငါ၏နာမတော်ကိုမရှုံ့မချရထာဝရဘုရားတန်ရှင်းတော်မူသည်ဟုဣသရေလအမျိုးသားတို့သည်ထင်မှတ်ရကြမည်ငါသည်သင်တို့၏ဘုရားသခင်ဖြစ်ခြင်းငှါသင်တို့ကိုအဲဂုတ္တုပြည်မှနှုတ်ဆောင်၍တန်ရှင်းစေသောထာဝရဘုရားဖြစ်၏ငါသည်ထာဝရဘုရားဖြစ်သည်ဟုမိန့်တော်မူ၏